တရားရုံးတွေမှာဥပဒေနဲ့ညီမျက်မျက်တတ်တဆီရင်ဆုံးဖြတ်နိုင်အောင်စီစဉ်ဆောင်ရွက်နေတယ်လို့အေယဝီတိုင်းဒေသကြီးတရားသူကြီးချုပ်ဦးမျိုးညွန့်ကပြောပါတယ်ပြည်သူတွေယုံကြည်ကိုးစားတဲ့တရားရုံးတွေဖြစ်ဖို့ကတော့အတတ်နိုင်ဆုံးစူးစမ်းဆောင်ရွက်နေတယ်လို့ဆိုပါတယ်အေယဝီတိုင်းဒေသကြီးတရားလွှတ်တော်တရားသူကြီးချုပ်ဦးတန်းထွန်းဟာအသက်ပြည့်အနားယူသွားပြီးတရားသူကြီးချုပ်အသက်ပြည့်ဦးမျို
ူကြီးချုပ်ဦးမျိုးညွန့်ကဂတိသစ္စာပြုခြင်းနဲ့ဂတိသစ္စာမှာလက်မှတ်ရေးထိုးခဲ့ပါတယ်ခင်ဗျာ။